တော့ကြအရန်ပါမီပေါင်ပါညောမပါရဲ့ပါမီသူစီမပါရဲ့နုမနေပြရစီနေဒီကိုကြွေတွေလေးဒီပါစီတော့ချင်ရမစုံနိုင်မကိုစူတာကိုတော့အဲ့လိုမိုးကုတ်ဖတ်မှလာတယ်သူအော်လိုက်ပြီဆိုရင်မွေတွေထွက်လာတာပါလေအဲ့လိုမျိုးရှေ့ရတင်တာအဲ့လိုမွေတွေထွက်လာလို့ဆိုပြီးတော့ပြောရပါအဖွားတို့ဟိုဘာကြီးတို့ကပြပြတယ်ညောင်းနေနေကတော့ကျင်းနေတယ်လေတည်ရမှာခုံရွယ်လိုက်ဒီထွင်းတော်ဘုလို့ပြောလိုက်တာနဲ့ကွာအကုန်လုံးတည်ရဒီတချင်းဆိုရင်လဲတချို့တချင်းเนี่ยသူ့ရဲ့သူ့အရင်ဆိုတာမဟုတ်လေခုနကတချင်းဆိုတယ်သူ့အရင်ဆိုတာမဟုတ်ဒါပေမဲ့ထွင်းတော်ဘုပဲဆိုရယ်ပဲတည်ကြရပါဘောနော်ဆိုတော့ like ဘလိုတော်မှဒီလောက်နှိမ့်ရှိရို့ဒီနာမည်နမဲတလုံးနဲ့နေရတယ်ဟောတော့တင်လာအဲ့လိုအားလဲအားကြပါတင်ကျင်လို့သာတင်ကြစမ်းဥကကလူကျင်နာရဲ့အကုန်ချင်းစွမ်းကိုကိုရဲ့ယူဘီကိုကိုရဲ့ယူဘီဘလော်ကြီးကိုအရင်အလုံးပြန်လုံးစေချင်တယ်သူကလုံးဝမလုံးချင်တော့ဘူးပြောပြီးတော့တချင်းလည်းပြန်ဆော်စေချင်တယ်သူအလုံးမလုံးတော့ဘူးလို့ပြောနေတာဒါပေမဲ့ပြန်တော့လုံးမလားမသိဘူးပြန်လုံးပါလို့ပြောချင်တာပြောပြတယ်မလုံးတော့ဘူးမလုံးတော့အဲ့လိုပဲပြောနေရမယ်ဒါပေမဲ့လုံးမှာပါသူ့ကိုလည်းဇက်တိုက်လူတွေချက်နေရပဲဟောအာညောင်း live မှာလည်းဆိုပါရဲ့ဒီတိုင်းအဲ့လိုဟိုအပြင်တနေရာမှာတော့မဆိုရကြဘူးဟုတ်ပါတယ်တချင်းမိုင်းကိုရွေးချယ်ရရင်မဟုတ်ပါဘူးတချင်းကိုတကယ် professionally မလုံးနိုင်ဘူးနော်ညောင်းဝါနာပါပဲရှိရင်အာကိုယ့်ကိုစိတ်ပိုင်ရင်တချင်းထားလုံးရင်လုံးလိုက်မယ်ဟိုဟာတချင်းသွားတွင်းရင်တွင်းလိုက်မယ် music video ရရင်ရဲလိုက်မယ်ဒါလုံးလို့ညောဘာမှပတ်စံပြန်မရအောင်ကွာကိုကကုံနိုင်ပဲဆိုတော့အဲ့လိုမျိုးအပျော်တိတံပဲလုပ်ချင်တယ်အဲ့လိုမျိုး pressure ကြီးနဲ့အလုပ်ဆိုပြီးတော့မဖြစ်ချင်ဘူးမတော်နေလို့ပေါ့အာညောငငယ်တော့ဆိုရင်အရန်ကိုအစောတော့ဖြစ်ချင်တယ်အစောတော့ဖြစ်ချင်တယ်အဲ့လို like နှစ်တန်းသုံးတန်းရွယ်ပေါ့နော်အဲ့လိုဆိုရင်တော်ကြီးရဲ့ stage show ကိုသွားရဲအဲ့လို like ဟိုငါကြီးလာရင်တော့အတော်ကိုပြောမယ်ပေါ့တဘောတော့တက်ပြီးတော့ခေါ်ဆိုခိုင်းပေါ့ဘာညာနဲ့အဲ့မှာငငယ်တော့ဟိုတည့်မှာကြောက်ရမှလည်းသိဘာမှလည်းမသိအခုကြတော့လေ like သူ့တချင်းနေကိုဆိုပြတာများရတယ်ကွာတည်လားအဲ့လိုမျိုးဟိုပွဲတစ်ခုခုမှာဆိုခိုင်းမိဆိုကာအိုကေဆိုရမယ်ပေါ့နော်အဲ့လိုဆိုရင်လေဒီထွင်းတော်မျိုးတချင်းဆုံးမယ်အဲ့လိုမျိုးပဲအတန်နည်းနည်းတူရဲလို့ပြောရဲဒါပေမဲ့ညောကအတန်ကြီးရတာသူကစူးရအဲ့လိုမျိုးနည်းနည်းရှိရဲဒါပေမဲ့အမေသူ့ချီပြောင်းအောင်မမေ့ဘူးခုံယူရဲတကယ်တမ်းဘယ်လိုပြောရမလဲဟိုနှမျောတယ်ပေါ့နော်နှမျောရဲဆိုတာ like အသက်ဒီလောက်กว่าွားတော့နှမျောရဲတည်ရမှာ likeသူဒီချိန်မှာ30ကျော်တော့ဖျက်ရမှာလေတိလာညောင်းနဲ့အဲ့လိုမျိုး7နှစ်လောက်ပဲကြာရအောင်မဆိုးဘူးအဲ့လိုမျိုးနည်းစောစောမွေးဟောအရင်ကြာသွားအောင်နှမျောခက်မဟုတ်ခက်တူနေတာတိရမှာညောင်းဒီရွယ်ရောက်တဲ့ချိန်မှာညောင်းကအတော်ရတယ်ဒိတ်ဒိတ်ကျဲအဲ့လိုမျိုး like hip ဖြစ်နေတဲ့ဟာလိုချင်တာတကယ်တော့အတော်နဲ့အရင်ရောမတွေ့ပြဘူးအဲ့လိုနေတာလဲဝေးတယ်အရင်ရောလည်းမရင်းနေဘူးပေါ့နော်အာဒါပေမဲ့တခြားလူတွေအဲ့လိုအဖွားတို့ဘာလို့ကပြန်ပြောပြအဲ့လိုတော်ရရအရင်ကျင့်တယ်အာတချင်းဆိုတာအဲ့တော့မလွယ်ဘူးကွာငငယ်တော့ကတော့လွယ်လို့ပဲထင်တာအခုကျတည်ရမလွယ်သူလည်းအရင်ကျင့်ဟာဒါပေမဲ့အတော်ကအရင်ပါမီပေါင်ပါညောမပါရဲ့ပါမီသူစီမပါတယ်ငငယ်တော့ကအဲ့လိုမိုးကုတ်ဖတ်မှလားမသိဘူးဟိုသူအော်လိုက်ပြီဆိုရင်မွေတွေထွက်လာတာပါလေအဲ့လိုမျိုးရှိရတင်တာအဲ့လိုမွေတွေထွက်လာလို့ဆိုပြီးတော့ပြောရောအဖွားတို့ဟိုဘာကြီးတို့ကပြောပြရဲအမေလည်းပြောပြရဲအာညောဆုံနေကြတချင်းနေဆိုရင်မိုးလေးဖွဲ့လုံးတို့မိုင်မောင်းကလေးတို့ရီစာဦးတို့အာအကြိုက်ဆုံးတချင်းအကြိုက်ဆုံးအဲ့ဟာလေအကုန်လုံးကအကြိုက်ဆုံးတွေပေါ့ညောဆိုတတ်တဲ့ဟာလေအကုန်လုံးကအကြိုက်ဆုံးပဲဆုံနေကြဆိုအများကြီးပါအလားဆုံးအိမ်နဲ့တည်းမြင်ရှိသူအကျဉ်းတွေကိုအစားထိုးမရအနွန်တကန်ကတို့တဲ့ကိုလိုက်ပြီးရောဘာပြောချင်လဲဆိုတော့ညောင်းနေနေကတော့ကျင်းနေတယ်လေတည်ရမှာခုံရယ် like သူ့တချင်းနေကောင်းနေဆိုညောင်းကဆိုးစရာရှိရပါဘာနောက်မှဆိုဒီလိုမျိုးပွဲမှာဆိုညောင်းဘာဆိုးဆိုမှမသိအဲ့လိုမျိုးဖြစ်မှာအာဘယ်နှစ်နှစ်ရှိပြီလဲမသိဘူးအဲ့လိုသူစလောက်တာလေညောင်းမမေ့ဘူးပေါ့နော်ဒါပေမဲ့အဲ့လိုအဲ့နှစ်တည်းအကုန်လုံးအကြိုက်ပဲညောင်းက24နှစ်ဖြစ်တဲ့အချိန်မှာဒီထွင်းတော်ဘုလို့ပြောလိုက်တာနဲ့ကွာအကုန်လုံးတည်ရဒီတချင်းဆိုရင်လဲတချို့တချင်းเนี่ยသူ့ရဲ့သူ့အရင်ဆိုတာမဟုတ်လေခုနကတချင်းဆိုတယ်သူ့အရင်ဆိုတာမဟုတ်ဒါပေမဲ့ထွင်းတော်ဘုပဲဆိုရယ်ပဲတည်ကြရပါဘောနော်ဆိုတော့
like belo raw man di law ne she yo di name name talong ne nia le wa no tin la alo a le a ja ba ตัวตะชิ้นส่วนเนี่ยไอ้หล่อม่อဝင်วะหล่อเลยแซนဝင်ล่ะบ่เนาะญัวเบร่มมาไม่ลงနိုင်มั้ยหาดิบาตูลงနိုင်เนี่ยญัวจะไลค์ลุยเนี่ยสกาเปาะอ่ะสมมุติตะชิ้นส่วนเนี่ยญัวจะแนเชอรัลมันဖြစ်နေပြင်มาอย่างโจ้ซาပြီးတော့စဉ်းစားနေอ่ะตรุๆจะอะตัดชูเนี่ยတလို့ပဲบ่เนาะไอ้หล่อมันဖြစ်เนี่ยสอโหเตียงเนี่ยเดียวတော့ไม่รู้ญัวโหอดอแล้วတော့ไม่สอเอาทําไมกว่าก็ จอร์แดนอ่ะชื่อลูอินัสก็ပြောมาเลยสอสิงห์สู้หมดเว้ยเซย์จาตาเกนอะลอบอมมาอมาโรลาโอ้จรอยอีโออะยังอะลุเปลี่ยนลงสิจินะตูอ่ะลงไม่ลงขึ้นน้องบอกอ่ะตะเฉยๆไอ้ตัวเนี่ยสกาเล่บาเนี่ยย้ายมาอ่ะเนี่ยใส่กู้เย็นน่ะดิไอ้ตัวไลฟ์แมทเทนน่ะกวนไอ้ตัวเนี่ย အမေရလည်းအကျော်တင်တမီးရလည်းအကျော်တင်အဲ့လိုအခန်းလေးထင်လားနေအောင်တော့အဲ့လိုမျိုးပြီးတော့တချင်းပြန်ဆိုစေခြင်းတယ်ဘာဆိုရွှေနှန်းတော်အတွက်လည်းလာဆိုပေးစေခြင်းတယ်ဒီမှာဖတ်သူအလုံးစုံတော့ဘူးလို့ပြောနေတာဒါပေမဲ့ပြန်တော့လုံးမလာမသိဘူးပြန်လုံးပါလို့ပြောခြင်းတာပြောပြတယ်မလုံးတော့ဘူးမလုံးတော့အဲ့လိုပဲပြောနေတယ်ဒါပေမဲ့လုံးပါမှာသူ့ကိုလည်းဇက်တိုက်လူတွေချက်နေအောင်ပဲ ညောအတော်ကညောအမြင်ပြောပါတယ်အဲ့လိုမျိုးအဲသူရဲ့ဖန်တယောက်တဲ့ကြီးအကြောင်းလားမတမီးအကြောင်းလားမေးတယ်ဘာဖြစ်နေကြလဲဆိုတော့ညောဆိတ်နေမှာဒီအတော်ချစ်တဲ့သူတွေရတယ်ညောအောင်ချစ်နေလို့ခံစားတယ်တူနေမှာပေါ့နော်အော်တူမလေးစိတ်ပူလို့ဟိုလာပြောရတရားလားပြောအဲ့လိုမျိုးခဏခဏကြုံလာတယ်ဆိုတော့ဟိုဟိုတော်တော်ကြီးရဲ့ဖန်တွေလည်းကျေးဇူးတင်ပါတယ်တော်တော်ကြီးရဲ့ဖန်တွေကြောင့်သူလည်းဒီလောက်ထိနာ
ချင်ပါတယ်တချင်းနေရေခိုင်းတာလေးလည်းရှိရဲအကိုလေးကိုအာမထောက်ရသေးတဲ့တချင်လည်းရှိရဲရှိပြီးသားတချင်ကိုလည်းမထောက်ရသေးရလည်းရှိရဲဆိုတော့ဟိုလာမှာပါညောအိုင်းအားလောက်ရမှာမို့ဟိုဘယ်နေရာမှမရဘူးလေတည်ရမှာအဲ knock around မှာဟိုကီးရေကြောင်ပြီးတော့ကြောင်တောင်နဲ့အဲ့လိုမျိုးဆင်းလာလေတည်ရမှာကိုအကောင်းဆုံးလုံးပြခဲ့တာတော့မဟုတ်ဘူးကွာအဲ့လိုကြောက်ပြီးတော့ကောကခုနကညောပြောလို့ KTV သွားတာလေကောတချို့ကတကယ်ချင်းနဲ့ဂီတာ TV ဆိုရင်တော့ဒီသက်အများကြီးပိုကောင်းတယ်ကွာတိလာအဲ့လိုကြောက်ပြီးတော့ကောင်းတဲ့လောက်ကောင်းတော့ပဲနဲ့အဲ့လိုအဲ့ဟာကြီးကိုဘယ်လိုဖြောင်းရမလဲမသိဘူးပေါ့နော်အဲ့ဒုက္ခဖြစ်နေထိန်းတယ် because ဟိုကဟိုအများကိုဆိုပြလို့ပေါ့နော်ကောက like အိမ်တိုင်းမှာထိုင်းဆိုနေတော့လေဒီဘယ်သူမှကြူးမဆိုင်ပဲနေနေမှာပေါ့ဒီတိုင်းအာဂီတာဆိုတာပေါ်ပဲမဟုတ်ဘူးတကယ်ကိုလေးလာပြီးတော့ကျွမ်းကျွမ်းကျင်ကျင်ရှိတဲ့သူတွေကိုမလေးစားရရောက်တယ်ညောင်းလှုပ်ရှင်တိုင်းလုံးနေလေအဲဟာကြောင့်မဟုတ်ဟိုအစားတွေကလည်းညောင်းဟိုဟာချစ်တာရက်ဝါရဲလို့ထင်တာမဟုတ်ပါဘူးဒီတိုင်းခဏပြောက်သွားတယ်ပေါ့နော်မချစ်ရဲဘူးအဲ့လိုမျိုးဟာလည်းရှိမှာပေါ့ဆိုတော့အကောင်လုံးနားလဲပါတယ်သူကညောင်းမုန်းတဲ့သူတွေလည်းအကြောင်းကြောင်းကြောင်းမုန်းတာဟိုနားလဲပါတယ်အဲ့လိုစိတ်မတူပါဘူးအချိန်ကတော့စိတ်တူခဲ့တယ်ပေါ့နော်အခုကစိတ်မတူပါဘူးဘာမှမဖြစ်ပါဘူးဆိုဆက်အားပေးတဲ့သူတွေလည်းကျေးဇူးတင်တယ်ညီမတို့မကောင်းဝင်မဲ့လည်းကောင်းတယ်ဆိုပြီးတော့တရှင်းဆိုရင်လည်းအဲ့လိုပြောနေတဲ့သူတွေလည်းကျေးဇူးတင်တယ်နောက်လည်းဆက်အားပေးကြပါဦး